Não. Tem uma reata. Eu sou o Zama. Tem uma reata. Meu irmão. Quando é uma tira aí. Yeah.
能干嘛？这个面就露出来，回家的时间呢，就把事拿来帮你批，好不啦？啊，那明年不管你往这里面，这明年好久留两年的，不管明年得帮你批，好吧？当然得上楼嘛。啊，你那个手机里骨头搞不的，比如两年，哎呀，你骨头搞不的，像那个手机的，挂的挂的嘛，别管嘛，手机手机，骨头老的，明年的骨头搞，当然不搞的骨头好办。明年到多少月？十月，明年到十月，十月多少？明年一月六七月，比这些会员要紧张，会员多过一下。过到八月，那么十月多少？明年一月六七月个，那么多少人比这些二十斤都不吃了？有人有人比这些二十斤都不吃了，也二十斤，还没有人就加息。Tetapi sana sekta wiman asu. Enam en awi di sini bukuma. Hanya semua guna tahu ni, hanya semua guna cintau ni. Tuhlu ngaku tama sekta ini. Tiang ngaku lekat, tiang cintu suram tahu ni. Cobi bana tiang ni terjun di tangi ini cobi bukuma. Enam ini jangan wena ribu.ตุตันเนี่ยได้มาปาจัตติมาปาวุภาวนาฉะอัจจิกะผีจีนโหเนวิมัตตนาภาวนาได้มาสิฐานะกุตุโหรสิเดปิสิโสสาสะปิโตทีละปีสังฆีเนี่ยได้ทีละกุตุที่วิมัตตนาอามสิได้ดุหิปกโกขอได้ปกโกเปกันสุนเจนุอาสิเดทีละไวสัญญาโหเนสังฆอกะเดอาวะเมสิขอมะสุเกโหเนเนอังสังฆอกะเดသောတောတရားအောင်ကြည့်ခြင်းတရားအားဖြင့်အထုပ်ဖြစ်စေ။အဲဒါတော့ဒီပုဂ္ဂိုလ်ဒီမင်းရဲ့ဘုရားရနိုင်မရနိုင်။မရနိုင်ဘူး။မျိုးစိတ်မှာပါဘူးနော်။မှန်ပါဗျာ။အဲဒါကြီးမှအဲဒီလည်းမဟုတ်ဘူးတရားတော်ကအဲဒီကြီးတာအဲဒီကဘာမှမဟုတ်ဘူး။ငယ်ငယ်ရွယ်ရွယ်ချင်းတရားကြီးရတာတဲ့ပုဂ္ဂိုလ်တုံးကြီး။ဘုံမ။ကြည့်ရအတိအကျင်းမင်းကိုပါလို့တတ်တာ။ကုန်းရဲ့နေပိုင်နေနေတာပေါ့ဒီရောမှာရာစကံသမီးပြာပါလာရန်ကုန်စကံတော့ကတချိန်ဝင်တဲ့ဆရာမလေးတုံးတဲ့တော်ကိုရှိနေတာကိုခန္ဓာပဲဒီဒီရှင်းစရာလေးကောင်းတယ်ဘုံသမီးမမီးကသမီးရဲ့ဗမာမီးမလေးကိုဘုံတတိယအဲ့နဲ့ကပြန်အားထုတ်တယ်စေတောင်းလူရဲ့နေရာဒီကစေတောင်းခန္ဓာတဲ့အားထုတ်ဟုတ်လားဒီကြီးတော်လေးအဲ့ဒီရှင်ကစပြီးတော့ဘုံဘုံရဲ့အဆုံးအမလေးတပြီးတော့မြင်ရတယ်သူကြီးတော်ဘယ်မှာပဲဝင်မယ်တရားစကားတွေဝင်ဖြစ်ပါတယ်အရာမရှိဒီရောက်ပြန်လို့လေဟိတာတို့မှာတော့စကားတို့မှာပေါ်နေရတာဘယ်လိုမှအရာတရားတွေနာရတဲ့အရာတွေမရှိဘူးတရားအကျင့်မရှိအကျင့်အားမရသာမအကျင့်တွေဖြစ်နေတာတကယ်မပေါ်ဖို့ရှိဘုံတန်းတာတယ်ဒီသမီးဟောရောက်ဒီရောက်ဒီနေရာရောက်ဟောမှာပဲဟောအဲ့တော့ဒီလေးကြတော့ဒါကနေမှာထောင်းအဲ့ဒီအဲ့ဒီမှာပြောင်းရတယ်နောက်ဆရာဘုရားဆောင်ဟိုဒီရောက်ဘုရားအမီးဝဲတော့မိဘောကိုကြောက်ဒီရောက်ဝမ်းသာတယ်ဒီရာဆရာဘုရားဆရာဘုရားမိမတတိယအမေပြေတောင်းတော့ဒီမနောဘုံလို့တရားဝင်လို့လောင်းနေတယ်တရားလေးပေါ်ဆုံးမတန်းတောင်းတယ်ကြီးနေတာဟုတ်တဲ့ချမ်းမျိုးဆိုနေ့စကားလေးဉာဏ်ထားလည်းမထားမြေပေါ်လည်းမတော့အားထုတ်တာတစ်စိမ့်မှာပညာနဲ့ပညာတည်းလေးဆိုတော့ဉာဏ်ကလည်းချက်တရားကလည်းချက်ဟုတ်တော့လည်းတခါဒီမှာဒီ6မှာကျတော့တယ်နာရီကြီးချာ။ကျန်တာလည်းခံကြရတော့တရားလေးနာခံအောင်အဲဒီအောင်မဖြစ်မဆုံးပြန်တဲ့လို့ရှိပြီတရားနာ။ပြီးရင်တရားဟောပြီးတာနဲ့လည်းဥပဒေကြီးချပြီးတော့တရားစင်မှဒီတိုင်းအိယာကိုရှိပြောင်းမယ်။သူရဲ့စိတ်ထဲမှာပြည့်ရအောင်ဆုံးပါတော့လို့ဆိုတော့တရားစံပြီးတော့ဘ
Tabo, tenés algo, mi olvido, te dan de algo, me pido,
ก็ถ้าเรามีเพียงแค่สองปีอเมริกาก็ถ้าเรามีเพียงแค่สองปีอเมริกาเนี่ย
ကိုယ်ပါတော်ဘုရားကုန်းတော်လေးချောင်းတော်ဘုရားကုန်းတော်လေးကိုပါတော်တဏှာကုန်းတော်လေးအဲ့လိုကုန်းတော်ဘုရားတစ်ခုချင်းတစ်ခုချင်းပဒနာ
ဒီကတိကျမှာပေါ်သူတိကျညာသူသာသာကိုတရားမလို့တရားဆိုတဲ့အလောက်ကလူရောသူရောနဲ့တိကျတိမဟုတ်ဘူးနော်။သူတို့ငါတို့တိကျတိမဟုတ်နော်။မင်းကိုယ်ကိုကြာ။ဒါတရားကြီးကိုရှင်းဆောင်ထားပြီဒါတရား။ရှင်းဆောင်ထားပြီချက်ညာပေါ်မှာအထုပွားခြင်းကြောင့်ဒုက္ခသစ္စာမင်းကြောင့်မှာမှုတို့ဟာဆုံး
ဒီလိုဒီ